はい、みなさん、こんにちは。アロエメラバ。オードリー日本語学校からようこそ。オードリーチャニーズラグスクマ、チューズワリ。はい、今日のテーマは、第12巻の文法ですね。レッスン12。あかんさんにけ、グラマーリルとマピパリ。みんなの日本語マパリ。第12巻へランシュー8ですね。はい、みんなのレッスン12マパリ。ランシュー8リルとマピパリ。はい、じゃあ始めましょうね。さらにじゃあね。第12巻、文法1番。京都はバディゲワリワイメ、雪でした、でしたね、見たばめ。京都は、その京都で雪でした、にんじゃけばれれ。はみな。あら、雪すら、名詞、名詞をま、にんじゃちん、にんじゃちんをま、でした、とないと、にんじゃけばれれ。パスタに言うとなってばれ。じゃあ、さちや。京都はきれいでした。でしたね。見た目。泣きよしをね、でしたね。見たね。えろ、めいじに泣きよしね、ばりとね。ばたんぴょんなはりま、あみゃずとのこわとばり。しゃめの。えろ、京都はきれいでした。えろ、京都は、らばけれ、たしんけれ。京都は、さむかたです。かたですね。見た目。京都は、さむかたです。えろ、京都は、いげれ。の、いきよしじゃろ、いおぴょ、ばばんろ、いおぴょ、かたばんらいで、えろ、きょうとは、さむかたです。えろ、きょうとは、いげれ。えろ、きょうとは、ぶろぴけでれろ、みごみじゃねえ、そい、どうでしたかね、みごみばめ。きょうとは、どうでしたか、きょうとは、ぶろぴけでれ。やめな。はい、じゃあ、つきですよ。えろ、ばたんぴょんなりで、じゃあ、にばめ。やすみ。めいしりは、なゆうちん。えろ、やすみですね、なゆうて。なあ、なあ、ゆうけいでいすんや、やすみ、でしたらどまめ、あなあ、ゆうけいでい。ほび、あなあ、みゆう、ぷわじゃろ、やすみじゃありませんぞ、あなあ、みゆう、あら、パスタにだとまぜ、やすみじゃありませんのかにぱいらめ、でしたりおぱんらっぱめ。しゃむら、あぶな、パスタにの、あら、プレゼントがさせるてびだ、やすみです、やすみじゃありません、えいなかにすんぞ、でしたりぱんてらよめ。やめな。きれいでした。な、な、きよしりをぴょんなぴばれ。らばけり、たしんけり。えろ、まらばぶ、わたしはきれいじゃありません。えろ、パスタぴょんじゃ、でしたりばないと。きれいじゃありません、でした。まらばけぶ、わたしんけぶ。やめな。あまじゃありません。お、さすがてはありません。ぴょんどんや。さすがてはてなおやわ。じゃ、じゃりをどんなはりの。はい、じゃね。好きですよ。しずかでした。でせけり。いいじゃんけいで。しずがじゃありませんでした。ま、でせけぼ、ま、いいじゃんけいぼ、とまれてわりや、なみよがるわ、ちゃうとなば。やめな。はい、じゃあ、つきですよ。あら、なきよしね、めいしね。ばたん、どどわべ、ぴょんぴょんりりの。じゃあ、いきよしですね。いきよしやじゃろ。パスタぴょんねかじゃろ。あつ、あついあついま、いおぴょ、ばばんらいの。いおぴょ、かたばんらいで。えろ、あつ、かたです。ぶげで。ま、ぶぶわじゃろ、しかまぴょんなれ。あつ、いま、いおぴょいぱぱむろ、こないぱめ。こないまま、いおたぴょいぱ、パスタンピレジャー、いおたぴょいぱ、かたぱんないと。あつ、こなかたです。ま、ぶけぷ。やめな。はい、じゃあ次ですよ。おいしかたです。やだしげて、いおぴょかたぱ。あら、いきよしましんね。パスタンすいん、なおさんまさんね、いおぴょかたぱ。ほびな。おいしかたです。やだしげて。いやだめしゅうをぶろたんとはね、おいしくない。ないぞらなそうま、いりねそうたね。え、いりをぴょうかたぱうの。おいしくなかたです。いやだめしけぼ。あら、ぱたにぴょうねかちゃい。いいですこちゃろ。ゆうよ、プレゼンダスとくるわ。いいですとめ。じゃあね、ぱたんぴょうわれかラバンシャリとねかちゃい。よいよ、とみろぱたんぴょうまれ。えいどいちゃうちや。よい、いいをぴょうかたぱうの。よかたです。かんけいび。ま、かんうそろ、よくない、よくないま、いいね、そんたたぴょん、いおぴょ、かたばんろ、よくな、かたです。ま、かんけいぼ。しゃむら、たりゅうしむらんてゅう。やめな、めいしね、なきよしね、そい。ぱりとむれ、でしたりおとめ、パスタ。いきよしじゃろ、パスタんそい、なぞましで、いおぴょ、かたばおめ。やめな、いおぴょ、ぱぱむれ、かたりばめ。はい、じゃあ、すいたりやめそい。さんばんですね、さんばんりゅう、とちゃや。東京はバディガワリワメ、東京もあれ。大阪処理、処理リワイメ、大きいです。見た目、ジバレーに。ほび。ディアジャロ、処理やディベ、DHEN、ダンスやディベ。やおとのこ、ナイシェミ、トンネカジャイ、タリネ、処理リネトンバメ。
ဟုတ်ပြီနော်အဲ့တော့တိုကျိုဟာဆိုတိုကျိုဒီအိုဆာကယော်ရီအိုဆာကထက်အိုကီတက်ကြီးပါတယ်တဲ့ရမယ်နော်အဲ့တော့တိုကျိုဟာအိုဆာကထက်ကြီးတယ်ဆိုရင်အရှေ့ဟာနောက်ကဟာလည်းကြီးတယ်ဆိုရင်ယော်ရီလေးနဲ့သုံးမယ်အကြီးကြီးသေးသေးပေါ့နော်ကောင်းကောင်းမကောင်းကောင်းနောက်ကတော့ adjective ကတော့တိုက်လို့သုံးရတယ်မျိုးစုံရမယ်နော်အဲ့ကြစကီတက်စီရောခနိုရှက်ဆိုဝါဆိုနိုရှက်ဆိုယော်ရီအိုကီတက်ဒီရှက်အင်းကြီးကအဲ့ဒီရှက်အင်းကြီးထက်ကြီးပါတယ်တဲ့ဝါတာရှိနော့ခရိုမာဝါမီလာဆန်နော့ခရိုမာယော်ရီအိုကီဒတ်ကျွန်တော်ရဲ့ကမီလာဆန်ကအထက်ကြီးတယ်။ရမယ်နော်အဲ့တော့အရာဝတ္ထုနှစ်ခုကိုနိုင်ရှင်ပြီးတော့သုံးမယ်ဆိုရင်အေးအရှိယဟာထက်နောက်ကဟာဘာဖြစ်ပါလဲဆိုရင်ဆိုစီတော့ယော်ရီလေးနဲ့သုံးမယ်။ရမယ်နော်ကြာအဲ့ဆိုရင်ရှုံးပန်လေးကြည့်ရအောင်။ဆာကာတိုတိုလေးဝိုင်းမယ်ယာကျူတိုတိုလေးဝိုင်းမယ်တို့ချီတာကမြင်တာမယ်။အိုမိုရှိရိုဤဒတ်ကတဲ့။ဟောနော်ဆာကာတိုယာကျူတိုတို့ချီတာကအိုမိုရှိရိုဤဒတ်ကအတိတ်ပဲအဲ့တော့ဘောလုံးကန်ခြင်းနဲ့ဘေ့စ်ဘောကစားခြင်းမှာဘယ်ဟာကိုစိတ်ဝင်စားသလဲတဲ့နော်အဲ့တော့ဘယ်တစ်ခုကိုစိတ်ဝင်စားလဲဆိုတော့အဲ့တော့တိုတိုဒိုချီတာကသူ့ရဲ့တွဲလုံးလေးပါဖော်မြူလာလေးပါအဲ့တော့တိုတိုဒိုချီတာကနဲ့မင်းကိုမင်းရင်ဘာလေးနဲ့ဖြည့်ရမလဲဖြည့်မှာနော်ဟိုးကလေးနဲ့ဖြည့်ရပါမယ်နော်ဟိုးကလေးကိုမြစ်တာပါမယ်ဒါအဖြည့်လေးပါအဲ့တော့ဒေါက်တာလီယာအောက်ကကြည့်အောင်ဆာကာတိုယာကျူတိုဒိုချီတာကအမိုရှိရိတက်စကားဆိုတော့အဖြည့်လေးကဆာကာနော်ဟိုးကအမိုရှိရိတက်စဘောလုံးကန်တာကစိတ်ဝင်စားပါတယ်တဲ့ရမယ်နော်အဲ့ကြစကီတက်စီရောဟွန်တိုအေကတိုတိုချီတာကအမိုရှိရိတက်စကားတဲ့စာအုပ်ဖတ်တာနဲ့စာအုပ်နဲ့ရုပ်ရှင်ကြည့်တာဆိုရင်ဘယ်ဟာစိတ်ဝင်စားသလဲတဲ့ဟွန်နော်ဟိုကအမိုရှိရိတက်စစာအုပ်ကိုစိတ်ဝင်စားပါလေတဲ့ရှီကိုတိုတိုဘန်ကျော်တိုတိုချီတာကအမိုရှိရိတက်စကားအလုံးနဲ့စာလုံးချင်းမှာဘယ်ဟာစိတ်ဝင်စားသလဲဆိုတော့ရှီကိုတိုနော်ဟိုကအမိုရှိရိတက်စအလုံးလောက်တာကိုစိတ်ဝင်စားပါလေတဲ့ရမယ်နော်ဒါကဘယ်ဟာပို့ပြီးစိတ်ဝင်စားရဲဆိုတာမျိုးမဟုတ်မေးတာမျိုးမဟုတ်ပဲ ਨੇ အဲ့နောက်ခုတရမှာကိုဘယ်ဟာကိုစိတ်ဝင်စားသလဲဆိုတော့ choice ကိုမေးတာဖြစ်ပါတယ်ရမယ်နော်ဟိုက်ကြအားဆိုရင် goban does ਨੇ goban လေးရကြတော့ sports day day လေးဝိုင်းမယ်ဒီ day လေးရကြတော့အများအားလုံးထင်းမှားဆိုတော့မှားလေးကိုတုံးစင်တာပါအဲ့တော့ sports day ဆိုတော့အားကစားထင်းမှားနာနီကကလေးဝိုင်းမယ်ichi ban မြင်တာပါမယ် omoshiroi das ka အဲ့တော့ ichi ban အတိတ်ပဲရပထမဆုံးဆိုတဲ့အတိတ်ပဲဒါပေမဲ့နောက်တစ်ခုဘလို့ရှိလဲဆုံးဆိုတဲ့အတိတ်ပဲရှိအဲ့ဆုံးလေးကနောက်က adjective တွေပါပြီးတော့နောက်မှာရှိတဲ့စကားလုံးတွေပါပြီးတော့ဘာဆုံးလဲဆိုတာကြည့်ရမှာနော် omoshiroi နဲ့တွေ့တာဖြစ်တဲ့ကြောင့်စိတ်ဝင်စားစရာကောင်းတော့ဆိုတော့ ichi ban omoshiroi ဆိုတော့စိတ်ဝင်စားစရာအကောင်းဆုံးဆိုတဲ့အတိတ်ဖြစ်သွားတယ်ရမှာနော်အဲ့တော့ sports day နာနီက ichi ban omoshiroi das ka ဆိုတော့အားကစားတဲ့မှာဘယ်ဟာကနာနီကဆိုတော့ဘယ်ဟာကစိတ်ဝင်စားစရာအကောင်းဆုံးဖြစ်ပါသလဲတဲ့ရမနော်အဲ့တော့အားကစားတွေအားလုံးအများကြီးရှိတဲ့နေရာမှာတစ်ခုပဲရွှေ့ပြရမှာရမနော်အများတဲ့နေရာမှာတစ်ခုဆိုရင်စသီးလို့ကအဲ့ဒီစီးတွေနိုင်ငံတွေနေရာတွေလူတွေရဲ့နောက်ကနေပါတီရဲ့ဒဲ့လေးနဲ့တောင်းလဲရမနော်ရွေးချယ်ရမှာဟာဖြစ်တယ်လေကြောင့်ချက်စကီတက်စ်နဲ့နီဟွန်ဂျင်တဲ့ဟုတ်ပြီဂျပန်လူမျိုးတွေမှာဆိုတဲ့ဟာအနောက်ကမိကုန်းလေးကပါလေဘသူကဆိုတော့ဓာတ်ရည်နဲ့မိမှာပေါ့ဟုတ်ပြီနော်အဲ့တော့နီဟွန်ဂျင်တဲ့ဓာတ်ရည်ကအချီပန်းယူမေးတက်စကယူမေးရယူမေးနနခေရှိရလာတာနော်အဲ့တော့ကြော်ကြတော့အဲ့တော့အချီပန်းယူမေးဆိုတော့အကြော်ကြာဆုံးဆိုပြသွားတာအချီပန်းနဲ့ပေါင်းလိုက်တော့ဟုတ်ပြီနော်အဲ့တော့နီဟွန်ဂျင်တဲ့ဓာတ်ရည်ကအချီပန်းယူမေးတက်စကဂျပန်လူမျိုးထဲမှာဘသူကအကြော်ကြာဆုံးနေတဲ့ရမှာနော်အဲ့ကြစကီတက်စရောဆေကာယီတဲ့အဲ့တော့ဆေကာယီဆိုတာကဘာကြီးမှာဆိုတော့ကဘာကြီးဆိုတာ place နေရာနေရာဆိုတော့အဲ့တော့ဘယ်နေရာမှာဆိုမေးခွန်းလေးဖြစ်သွားမှာအဲ့တော့ဆေကာယီတဲ့ဒုခိုကအချီပန်းခီတဲ့ das ကကဘာမှာဘယ်နေရာကခီအချီပန်းခီတဲ့ဆိုတော့အလှပဆုံးဒါမှမဟုတ် attention ဆုံးဖြစ်ပါတယ်တဲ့ရမယ်နော်ကြာစကီတက်စင်အချီနန်တဲ့အချီနန်ဆိုတာအချိန်ကာလဖြစ်သွားရဲ့အချိန်ကာလဖြစ်ကြအောင်မေးခွန်းလေးကဘယ်လိုမေးမလဲ it's ကဟုတ်ပြီနော်အချီနန်တဲ့ it's ကအချီပန်းစာမွေးတက်စကာအချီပန်းစာမွေးဆိုတော့အေးဆုံးဟုတ်ပြီနော်စာမွေးရအေးတော့အဲ့ဒါကိုအချီပန်းနဲ့တွက်လိုက်တော့အေးဆုံးဆိုတဲ့အထိဖြစ်သွားတယ်အဲ့တော့အချီနန်တဲ့ it's ကအချီပန်းစာမွေးကမန်အချီနန်တဲ့ it's ကအချီပန်းစာမွေးတက်စကာတစ်နှစ်မှာဘယ်အချိန်ကအေးဆုံးဖြစ်ပါသလဲညမလားအဲ့တော့အဖြစ်ဆုံးတစ်ခုကိုရွေးပြရမှာဖြစ်ပါတယ်အကောင်းဆုံးတစ်ခုနော်အကြောကြားဆုံးတစ်ခုအလှပါဆုံးတစ်ခုအတန်ရှင်းဆုံးတစ်ခုအေးဆုံးဆိုတဲ့ဟာလေးကိုဖြည့်ပြရမှာဖြစ်ပါတယ်ရမှာနော်ဟိုက်ကြာအားဆိုရင်ဒီအခန်းလေးကတော့ဒီလောက်ပဲဖြစ်ပါတယ်ကြာမိနာဆန်းနားမလည်တဲ့အပိုင်းလေးရှင် comment box လေးမှာရေးပြီးတော့မေးထားလို့ရပါတယ်ခေါဝခုံးမိုင်တက်စ်နဲ့ဟိုက်ကြာအစကားနဲ့ဆာမတက်စ်တာမာတာအိုင်းမရှောင်းနေဘိုင်ဘိုင်